ကဲဒီဇညုံးစာသားတွေကိုဖတ်ပါပြင်လေးကျင့်ရမြောက်အင်းရကံပေါင်းပါတဲ့ထိုင်ပေါ်မှာစုလို့မျိုးထိုင်ပါငါအင်းရကံပေါင်းပါဟဲ့ဒါကထိုင်နေကြပါရဲ့ငါလည်းနည်းနည်းကနေချစ်ကြည့်အင်းဟုတ်တယ်ငါနေရင်ပြောနေရင်ပြောပြောကြည့်ကိုဆိုငါနေပြောမယ်နော်ပြောကြည့်ဒါလေးကျင့်ဟေးကိုကိုတကယ်ပြောနေတာဟာလေနည်းနည်းဆိုသွားဆိုသွားတယ်ကိုနောက်နေရမှာမဟုတ်ဘူးပြောင်းရမယ်ငါအကုန်လုံးလေးကျင့်ကိုကိုနောက်နေရမှာမဟုတ်ဘူးဘာဖြစ်ရမှာလဲဆိုးကိုသွားမယ်လို့တခါမှလည်းပြောဘယ်နဲ့ဆာမယ်ဆိုရင်အတိပဲရှိအောင်ဆောက်အောင်ကိုရဲအခုဟာကြီးကမဖြစ်နဲ့မရည်ရအောင်နော်ကိုအဲကြောင့်ဟုတ်လို့မင်းတို့ကလည်းတကယ်ရည်စားနေတယ်မဖြစ်ဘူးဟုတ်ပါပြီကိုကတကယ်သွားဆန်းမင်းပြေဆန်းမင်းဆန်းမင်းချစ်ချင်တာပဲကိုတို့ပါရှိကိုတို့ကဖေးစားညောင်းနေရပြီပြောကြည့်အောင်ပြောကြည့်ပါကိုကနောက်နေတာမဟုတ်လို့ပါလဲနော်ဆိုးသွားမယ်လို့တခါမှလည်းမပြောဘူးပဲနဲ့တကူရှင်ပြောကြည့်ပါကိုကိုကနောက်နေရာမဟုတ်လို့ပါလဲဆိုးသွားမယ်လို့လည်းတခါမှမပြောဘူးပဲနဲ့စားเสียဆိုရင်လည်းအတိတ်ပဲရှိစားမှာပေါ့ကိုကိုရဲ့ကြည်ရတာမရသေးဘူးထင်တယ်ကဲကဲကျောကလေးချင်းညရဲ့အတိုင်းပဲအတွဲလိုက်ရက်လိုက်ကြပြီးရင်လက်ထဲမှာခိုင်နေရတဲ့ပစ္စည်းတစ်ခုကိုယူခဲ့ဆရာအပစ္စည်းကရမှာ။ဘာမှမဟုတ်ပစ္စည်းတစ်ခုခုပါကွာ။ဘောပင်တို့ဘာတို့ပေါ့။ဟုတ်။အစရာပုံပစ္စည်းရောဒီလိုပြည့်ရင်လည်းသမီးကပြောရမှာပေါ့နော်။ဟုတ်ရလား။ဟုတ်ကဲ့ဆရာ။ဆရာ။တကယ်လို့ပြုတ်ကြပါလားဆရာ။မပြုတ်ကြအောင်တော့ဖမ်းပေါ့။ကဲလို့လို့ကိုနေရာကိုကြည့်ကြ။ဟုတ်ကဲ့။နေရင်ပြောမှာလားငါရင်ပြောပြရမယ်။အရင်ပြောမယ်။စင်စင်ဖြစ်ပြီဆိုရင်ဒီဘက်စီကလူကနေဟိုဘက်စီကိုပြစ်ပြီ။ဟုတ်ကဲ့ပါဆင်။နှုတ်ကနေဒါလို့လည်းပြောပါဦး။ဟုတ်ကဲ့။ကိုနောက်ညာမဟုတ်ဘူးပါလေ။ဆုံးသွားမယ်။တခါမှလည်းပြောဘူးပဲ။ကိုဘလို့ကိစ္စချောင်းနဲ့သွားအောင်ပြီ။ကိုကောင်ကမဟုတ်ဘူးဆိုးသွားတယ်လို့ဒီခါမှလည်းဆိုးနေညဘယ်လိုဖြစ်နေလဲကောင်းကောင်းပေးတယ်တကောင်းကောင်းဖြစ်နေရတယ်မမြင်ဘူးလားပြရမှာငါလို့ဖမ်းရမှာညလို့နေရတော့ဒီစကယ်ပါပဲအောက်ဆိုညဘွားနဲ့ဝတ်ဖို့ပဲတည်ဆူလမ်ငောင်းပြည့်